လူဟာမိကိုရှာတွေ့ရုံနဲ့မလုံလောက်လို့ဓာတ်စီကိုရှာကြလကဘာတွေဘာတွေအခြေချဘဲချိုတွေမှာတက်ရှိတွေရှိသေးလဲရှာကြနဲ့ကို့ဘေးကမ်းမှာဘဲသူတွေနေတာတော့မသိကြတော့ညာတဲ့ပျောက်တော်သူရှာရင်ကို့ကိုယ်ကိုပြန်မတွေ့ရတော့တလို့တိုင်ပတ်ကြတဲ့အခါငါမှာစောက်သေးကဝေးရသည်ဘဝဆိုတာလေမိမတယောက်ကိုချေရတယ်လို့တိုင်တန်းရဲ့ဘောမှာကိန်းဝက်စလန်နဲ့လိန်ဆက်ဆံရတယ်ဆောင်ရန်တွေဂျင်လန်းတယ်လို့နဲ့ခဏနေတင်ပေါ်မှောက်တော့တာပဲကြိုးစားရင်ဖျားဖြစ်တယ်လို့ဆိုလေဖျားဖြစ်မဲ့သူကြိုးစားမှာဖျားဖြစ်တာအကောင်းဆုံးဂိုးတွေဆိုတာကြက်တွေပါပဲလို့ကြည့်လိုက်ရတယ်ငါမှစောက်သေးကကွဲရတယ်လွတ်လပ်မြတ်တာပြီလူလူတန်မိုးထားတဲ့တိုင်းပြည်မှာသွားနေကြတာမဟုတ်ဘူးကိုတိုင်းပြည်ကိုအဲ့ဒီလိုဖြစ်စီကျင်တာလောလောဆယ်တော့မီးပွိုင်မှာဘဝတွေပိတ်နေတယ်ရန်ကုန်မြို့လေကောင်ကြီးတနက်တန်တစ်ချက်မှမကြားရပါပဲစေဘေးဒုက္ခတွေတယောက်ငါမှစောက်သေးကကွဲရသေးတယ်အချစ်ကရှူရှောင်ခံစားချက်တတ်မဟုတ်ဘူးစနေတကြဒီဆောက်ယူရဆရာမကြီးတော်ကီတွေပြစ်ပြစ်ပြီးဘလိန်ကြီးငါ့ကိုထားသွားခဲ့လင်းယူသွားတဲ့ဟာမကြောင့်ငါမှစောက်သေးတာကွဲရတယ်နင်းကောင်ကရေရှမ်းနေလားနင်းကောင်အမိရှိတယ်လားတကယ်တော့နင်းကောင်စေတကနှုံချလို့အမိမပါတဲ့ကြောင့်လို့ကြုံရနို့ဆိုပြီးကြီးလာတဲ့ကောင်ပဲငါမှသွားမရှိလို့မန်ပဲဖိနေရတဲ့ခွေးတကောင်လိုယူချီပန်းနဲ့ငါမှစောက်သေးကကွဲရသေးတယ်ကြာဘူးတာကအချစ်ဆိုတာဘဝရဲ့အလင်းရောင်ပဲတဲ့အိမ်တော်ကြီးကတော့အဲ့ဒီအလင်းရောင်တို့ဆောင်ရမယ်မိတာကပဲတဲ့မောင်ကြီးမဲမဲတဲ့ငါမှစောက်သေးကကွဲရသေးမိုးချိုးပဲပြစ်ပြစ်မွေဖွေးပဲကိုက်ကပ်ငါခန့်လာမလွမ်းလောက်ပေမဲ့ကွန်းပိုင်ကြီးကိုမပူဇော်လို့လူတွေပွားကြတဲ့အခါငါမှစောက်သေးကကွဲရသေးတယ်ကြည်မျိုးအ